ကျမတို့မြန်မာအမျိုးသမီးတွေဟာဆိုဖီရဲ့အသားရည်အတွက်တဘာဝတရားကိုပဲယုံကြည်အားထားခဲ့ကြပါတယ်။အဲ့နဲ့လို့ညာလေးအစီကအရေးအကြောင်းတွေနဲ့အိတ်တွေကိုဖယ်ရှားပြီးအသားရည်ဆိုပြလာပါဖို့ပြုလုပ်ပေးပါလိမ့်မယ်။အဲကျွန်တော်ဒီနေ့ငါးတဲ့ပြင်မှာဒီအချင်းတပုတ်စီနဲ့ကျွန်တော်စုကင်းရှာစုကင်းရတယ်။အဲ့အတွက်လည်းကျွန်တော်ဝမ်းလဲဝမ်းသာပါတယ်။နိုင်ငံကျော်တည်တဲ့ရှင်ဆိုလို့ဒီတချင်ကတည်တဲ့ရှင်တွေကိုကျွန်တော်တို့လူငယ်တွေပြန်လဲပြီးတော့စုကွင့်ရတာလည်းပဲထပ်ပြီးတော့အထူးဝမ်းသာမိပါတယ်။ဘုရားတချင်တွေကိုကုခင်းနေတဲ့ပြန်ဆိုရတဲ့အခါမှာကျတော့အရန်တော့ထိန်ရတာပေါ့။ဒါမဲ့အရန်လည်းပဲမထိန်ရပါဘူး။ဘာလို့လဲဆိုတော့ဘုရားကရတာလေးကြောက်မသွားအောင်အဲကရတာကောင်းကောင်းလေးနဲ့ကျွန်တော်တို့ကပြိတဲ့ရင်ထဲကိုရောက်အောင် ကျန်လန်ဖန်တီးပြီးတော့အကောင်းဆုံးကြိုးစားပြီးတော့တည်ဆိုးထားတယ်ဒီဆိုထားတယ်ဂီတနဲ့ပတ်သက်ပြီးတော့ဒီကျွန်တော်ရဲ့ဒီဆိုလိုကတော့ဒီ2010မှာထွက်မှာအခုဒီဂျားထဲမှာဒီမိုးတောက်ဆိုတဲ့အဲတိုင်မောင်းဝင်ဒေါက်ကောမဒီခွေကတော့အခုဒီလာထဲမှာထွက်မယ်နောက်ဒီဂျားထဲမှာ ဒီခွေကကျွန်တော့်ရဲ့တကူတော်ခွေဒီတစ်ချက်ကကျွန်တော်ကိုယ်တိုင်ရေးတာတစ်ချက်လည်းဖြစ်တယ်ဒါထဲမှာတော့တခြားတေးစရာတော့ပါအောင်ပဲအဲကိုရှေ့ကဝိုင်းရင်ဆိုလို့ဒီနေ့အဲဆိုရမယ်ဆိုတော့ပထမတစ်ချက်ကရေခုံတယ်နောက်တစ်ချက်ကပြောတယ်အဲပြောတယ်ဆိုတာ နုပညာလောကိုက်တဲ့ရောက်လာပြီဆိုတော့နုပညာသမားတွေနဲ့ကိုတွေ့ကျင်နေတဲ့အဲဒီစရိုရီနဲ်တွေ့ရမယ်ဆိုတာလည်းတစ်ချက်ဝမ်းသာတယ်နောက်တစ်ခုကစိတ်လှုပ်ရှားတယ်ဆိုတာလည်းပဲကိုကဝါရင်သမားလည်းမဟုတ်သေးဘူးလေနည်းနည်းတော့စိတ်လှုပ်ရှားတော့အရင်လည်းစိတ်မလှုပ်ရှားပါဘူးโอเคအဲဒီ2010မှာကျွန်တော်ရဲ့ဆိုလိုကွေထွက်ဖို့ကစိတ်ပင်ပန်းခံလူပင်ပန်းခံရတယ် နောက်တစ်ခုတချင်းကောင်းတပုတ်ရဖို့ကောင်းစားရတဲ့အုံနောက်နေတွေ့ပြီးတော့ရေးရတယ်ပေါ့နောက်တစ်ခုကကိုနှစ်သက်တဲ့တေးစရာတွေရှိတယ်လို့ပရိသတ်ကလည်းပဲတချင်းကောင်းလေးတွေပဲနားဆင်ကျင်တော့အဲတေးစရာကောင်းကောင်းလေးတွေလည်းကျွန်တော်ရွေးတယ်အဲရွေးပုံးသီးလေးတွေလည်းရှိတယ်ကျွန်တော်တကယ်ချင်းတေးရဲ့ရွေးပုံးသီးလေးရှိတဲ့တချင်းလေးကောင်းလေးတွေလည်းကျွန်တော်ပြန်ယူထားတယ်ကျွန်တော်ရေးထားတဲ့တချင်းတွေနဲ
ခက်ခဲရတော့ဘာလဲဆိုတော့တတိပေါ့အဲတော်တော်လေးတတိထားပြီးနေရပါတယ်အဲဘာလဲဆိုတော့ကိုကဆိုတော့တယောက်ဖြစ်နေပြီဆိုတော့ဆိုတော့တယောက်ကဘာကြောင့်ဖြစ်တယ်လဲဆိုတော့ပရိသတ်ရှိလို့ဆိုတော့ဖြစ်တယ်ပေါ့ဒီတော့ဒီပရိသတ်တွေကိုမညွန်ညင်းအောင်ကိုပို့ပြီးအားပေးအောင်ချစ်အောင်အဲ check လေးပဲကြီးမဆုံးရှိတယ်ကျန်တာလေးကတော့အောက်ခြေလွတ်သွားတာပေါ့အကြီးမဆုံးချစ်ဟုတ်ကဲ့အဲဟုတ်တယ်ကျွန်တော်ဒီအိုးပြိုင်ပွဲဝင်ပြိုင်နေရအခုချိန်ထိနံပါတ်တစ်လုံးရအောင်အားပေးခဲ့တဲ့တနိုင်ငံလုံးကချစ်ပရိသတ်ကြီးအောင်လုံးကျေးဇူးများတင်ပါတယ်